ဟုတ်ကဲ့မင်္ဂလာပါကျွန်တော်တို့ဒီ15မိနစ် view season ကနေကြိုဆိုပါရစေဟုတ်ကဲ့ပထမအဆုံးမိတ်ဆက်လေးပြောပေးပါအောင်ခင်ဗျဟုတ်ကဲ့ကျွန်တော်နာမည်ကတော့ပြည်စုံနေဖြစ်ပါတယ်အဲတချို့ကြတော့လည်းညံဝင်လို့တည်ပါတယ်အဲလောလောဆယ်ကတော့အခုကျွန်တော်ဖူပန်ဒါမှာ full stack engineer အဖြစ်အလုပ်လုပ်နေပါတယ်အရင်ကတော့ကျွန်တော်ဆရာစီပါညီမလင်းမှာလုပ်ဖူးပါတယ်ဟုတ်ဟုတ်ကျွန်တော်အဓိကကမေးချင်တာကျွန်တော်တော့ရှင်းတယ်အခုလောလောဆယ်အဲ့ဒီစကားလုံးနဲ့ပတ်သက်တဲ့အဲ့ဒီ technology ကိုကျွန်တော်လုံးဝမရင်းနေတာအဲ့တော့တဲ့တဲ့မေးရရင် microservice ဆိုတာပါလေmicroservice ဆိုတာကတော့ software system အကြီးကြီးတစ်ခုကို service အသေးလေးအဖြစ် decompose breakdown လုပ်လိုက်တာဖြစ်ပါတယ်အဲ့လိုလုပ်ခြင်းအပြင် service တစ်ခုအပြင် independently deploy လုပ်နိုင်မယ် independently develop လုပ်နိုင်မယ်independently scale လုပ်နိုင်တယ် independently testing လုပ်နိုင်တယ်ဘယ်လောက်ထိပိုင်းပလိုက်လဲဟုတ် micro service တွေကဘယ်လောက်ထိပိုင်းပလိုက်လဲဥပမာလေးနဲ့ကျွန်တော်ရှင်းပြလို့ရမှာဥပမာကျွန်တော်နားလဲသလိုမေးကြည့်မယ်ပေါ့နော်ဥပမာ micro service ကနေရာတိုင်းနဲ့သက်ဆိုင်လားနေရာတိုင်းနဲ့ဥပမာပြလို့ရလားရလောက်ပါတယ်ဘာလို့လဲဆိုတော့ तू system ကြီးလာတဲ့ဟာမန်တမြောက် micro service လုပ်လို့ရပါတယ်ဥပမာကျွန်တော်တို့ traditional website တခုရေးတယ်ပဲထားပါတော့အဲ့ဒါကိုကျွန်တော် micro service က thinking နဲ့စဉ်းစားမယ်ဆိုဘယ်လိုစဉ်းစားမလဲအဲ့ဒါတော့ဘယ်လိုပြောမလဲဆိုတော့ domain ပေါ်မှုဒီပါရဲ့ဗျာဥပမာ e-commerce ဆိုလို့ရှိရင် e-commerce မှာပါရှိမယ် catalog ဖြည့်ရဲ့ service ရှိမယ်အဲ့ catalog မှာပေါ့ product တွေကို create လုပ်မယ် update အဲ့လိုမျိုး manage လုပ်တာရှိမယ်ပြီးလို့ရှိရင်ဟောပေါ့accounting ဘိုင်းပေါ့ accounting ဘိုင်းဆိုလို့ရှိရင်ဒီဘလောက်အကျိုးများထွက်လဲပါလုပ်မယ် accounting နဲ့ပတ်သက်တဲ့အပိုင်းရှိမယ်ပြီးလို့ရှိရင်နောက်ပိုင်းကတော့ technical ဘိုင်းကိုသူက breakdown လုပ်တာပေါ့ဟိုမှာ check ကို service တစ်ခုဖြစ်ခွဲထုတ်လိုက်မယ် search functionality ကို service တစ်ခုခွဲထုတ်လိုက်မယ် user authentication authorization ဘိုင်းကိုခွဲထုတ်လိုက်မယ်အဲ့လို micro service ကိုအဓိကအပြင်ကတော့ domain အနေနဲ့domain ပေါ်မူတည်ပြီးလဲခွဲထုတ်တာရှိတယ်တချို့ကြောင့်လဲဟို technology ဘိုင်းအရာခွဲထုတ်တာလဲရှိတယ်ပေါ့ဆရာ။အော်ဟုတ်။အဲ့တော့ဒီတေးသေးလေးတွေအဲ့လိုမျိုးမွားစီသွားအောင်ခွဲထုတ်လိုက်တဲ့သဘောပဲပေါ့လား။အဲ့လိုမျိုးလား။ဟုတ်အဲ့လိုမျိုးသဘောပါပဲ။ဒါပေမဲ့တခုတတိထားမှာအရင်သေးရောလို့ရှင်လဲအဆင်မပြေပါဘူး။အဲ့လိုမျိုးကြတော့ဟာ nano service လို့တချို့တွေကြောင့်ခေါ်ကြ။ nano service ဆို service တွေအရင်ပွားထားပြီးသေးရောလို့ရှင်လဲအဆင်မပြေပါဘူးဘာလို့လဲဆိုတော့ service တစ်ခုတိုင်းအတွက် team တွေကိုခံရမယ်အဲ့လို service တစ်ခုတိုင်းအတွက်ပို့ပြီးမှ responsibility ပိုများလာတယ်ပေါ့တကယ်တမ်းပြောမယ်ဆိုတော့ micro service ကမလွယ်ပါဘူးဟိုအကယ်၍ကိုလိုအပ်ချက်နဲ့မကိုက်ညီလို့ရှိရင် micro service ကိုမသုံးပါနဲ့ဘာလို့လဲဆိုတော့ responsibility အများများလာလို့ပါပဲဘယ်လို responsibility များလာလဲဆိုတော့ monolithic မှာဆိုလို့ရှိရင်error တစ်ခုတက်တယ် bad တစ်ခုတက်တယ်ဆိုတော့ repository တစ်ခုမှာ log လေးကိုကြည့်လိုက်တာလည်းရတယ်။micro service မှာ request တစ်ခုကနေ service 4-5 ခုလောက်ကို pass through လုပ်သွားမှာပြန်လာဖြစ်တဲ့အတွက်ဘယ်နေရာမှာ error တက်လဲဘယ်နေရာမှာ performance နေလဲဆိုတာတွေကကြတော့တိတ်တိတ်ချာချာဆက်ရလောက်ထားမှာပဲအဆင်ပြေမယ်ဗျာ။အဲ့အားမှာပဲဟိုမှာ service 3မှာ slow ဖြစ်နေတာဆိုတာကို detect လုပ်နိုင်မဲ့distributed met tracing လိုမျိုးအဲ့လိုမျိုးတွေနဲ့ဟိုတေချာဆက်ရက်လောက်ထားမှာအဆင်ပြေမယ်ဗျာ။ကဲဟို micro service ကိုအဲ့လိုပေါ့အခြေခံမရှိဘဲနဲ့အဲ့လိုမျိုးလောက်လိုက်မယ်ဆိုလို့ရှင် advantages that disadvantages ကိုပိုပေးနိုင်တယ်လို့ထင်ပါတယ်ကျွန်တော်။ဟုတ်အဲကျွန်တော်စဉ်းစားကြည့်တာပေါ့နော်။ကျွန်တော်တို့ဥပမာထားပါတော့ micro service ဆိုကျွန်တော်နားလဲဆိုလို့စဉ်းစားကြည့်တာပေါ့။ဥပမာလူတယောက်ရဲ့အယုတ်ကလေးတယောက်လောက်မယ်ပေါ့။အဲ့ဆို तू ကလက်အပိုင်းလို့ तू ကခေါင်းအပိုင်းလို့ तू ကအဲ့လိုမျိုးကိုယ်ပိုင်းလို့ तू ကခြေထောက်ပိုင်းလို့အဲ့လိုမျိုးလုံကြတဲ့အခါပြန်ဆက်တဲ့အခါကျရင်တော်တော်စကားပြောမှထင်တယ်ဟုတ်တယ်ပြန်ဆက်တဲ့အခါကျရင်တော်တော်စကားပြောပါတယ်monolithic မှာကျတော့ app တစ်ခုထဲမှာပဲကိုလိုချင်လို့ရှင် database ကိုလိုချင် database ကိုခေါ်လိုက်တာပဲပေါ့micro service ကပြောမယ်ဆိုရင်တခါလေကျနည်းနည်းအမှုပညာဆန်တယ်ပေါ့ဆရာဟိုပိုင်းလေးဒီပိုင်းလေးဘယ်လိုဆက်မလဲဥမာအဓိကတော့သူတို့ဆက်သွယ်မှုလမ်းကြောင်းကတော့REST ကိုတုံ့ကြရများတယ် REST နဲ့REST API နဲ့တစ်ခုနဲ့တစ်ခု service တစ်ခုနဲ့တစ်ခု talk လုပ်တယ်တချို့ကြတော့လည်းဥမာ
REST ကိုမသုံးခြင်းမို့ဆိုလို့ရှိရင် app remote procedure call ပေါ့ RPC ပေါ့အဲ့လိုမျိုးသုံးတယ် gRPC လို့လည်းတချို့ကြတော့လဲ RPC မှာအမျိုးမျိုးရှိရခုနောက်ပိုင်းခေတ်စားလာတော့ gRPC ပေါ့ Golang နဲ့အဲ Go language နဲ့အတူတကွာခေတ်စားလာတယ်အဲ remote procedure call ပေါ့သူကကြတော့ဘယ်လိုမျိုးလဲဆိုရင်REST လိုမျိုးမဟုတ်ဘူးသူကဥပမာ service တစ်ခုအရင် now function ရဲ့ service ကို function လမ်းခေါ်လိုက်တယ်လို့မျိုးပဲအသုံးပြုတာပေါ့အဲ့လိုမျိုးရှိမယ်နောက်တစ်ခုကကြတော့ဘာနဲ့ဆက်သွယ်လဲဆိုတော့ public and subscribe ပေါ့ဥပမာ service တစ်ခုက event တစ်ခုကို publish လုပ်လိုက်ပြီဆိုလို့ရှိရင် event နဲ့တက်ဆိုင်တဲ့ service တွေက subscribe လုပ်ထားမှာပေါ့ဥပမာပြောမယ်ဆိုရင် order တစ်ခုကို order တစ်ခုမှာလိုက်ပြီဆိုလို့ရှိရင်အဲ order event ကို subscribe လုပ်ထားမှာကပေါ့ဘာရှိမလဲဆိုလို့ရှိရင်billing တို့ဘာလို့ရှိမယ် billing service က add order ကို subscribe လုပ်ထားမယ်အဲပြီးလို့ရှိရင် analytic ပိုင်းကလည်းဟိုဒီတစ်လမှာ user ဘယ်နှယောက်က order မှာလဲဆိုတာမျိုးတွေကိုသူက event ဖန်တိုင်းမှာ subscribe လုပ်ထားမယ်အဲ့လိုမျိုးကြရင်ကြောင့် subscription model အနေနဲ့သွားကြတယ် pub and SaaS ပေါ့နာမည်ကြီးကတော့ Amazon SNS ပေါ့တချို့ကြောင့်လည်း SQS နဲ့သွားမယ် SQS ကကြောင့် Q ပေါ့ Q ဆိုလို့ရှိရင်အဲ့လို Q တွေထည့်လိုက်မှဆိုလို့ရှိရင် AQ ကနေမှတစ်ဆင့်အဲ့လို event ကိုဆွဲယူပြီးမှ event နဲ့ပတ်သက်တဲ့ဟာကိုလောက်ဆောင်သွားမှာပေါ့အဲ့လိုမျိုးအများကြီးရှိပါတယ်အဓိကအဖြစ်ကတော့အဲ့လို communication ဘိုင်းမှာ recommend ပေးရဆိုလို့ရှိရင်ပေါ့အများအဖြစ် asynchronous ကိုသွားပါပထမဆုံး asynchronous နဲ့မရပါပဲ REST တို့ RPC တို့နဲ့သွားပါဘာလို့လဲဆိုတော့ asynchronous model ကိုတုံထားခြင်းအပြင် service တစ်ခုက down လိုက်ဆိုလို့ရှိရင်လည်းနောက် service တစ်ခုကနောက် service တစ်ခုက AFN ကိုဖန်ထားနိုင်တယ်ဟို service service နောက်တစ်ခုက AFN ကိုဖန်ထားခြင်းအပြင်သူ down နေတဲ့အချိန်မှာဆိုလို့ရှိရင်လည်း AFN ကို AFN ဟာ data store ထဲမှာပဲဖြစ်ဖြစ်ရှိနေတဲ့အတွက် service ကပြန် app ဖြစ်လာလို့ရှိရင် AFN ကိုပြန်ပြီးမှဆက်လက်လောက်ဆောင်နိုင်သွားတယ်ပေါ့အကယ် REST model နဲ့သွားမယ်ဆိုလို့ရှိရင် service တစ်ခုက down နေလို့ရှိရင်အဲ request ကြီးကတန့်သွားမှာပေါ့ဘာမှဆက်လုပ်လို့မရအချင်းဆိုလိုတာ micro service ရဲ့ဟုတ်နောက်ထပ်အားသာချက်တစ်ခုကျွန်တော်မျက်စိနဲ့နည်းနည်းလေးမြင်လာတာလေးပြောကြည့်မယ်ပေါ့နော်ဥပမာထားပါတော့ဒီ service တစ်ခုရှိတယ်ဒီ service တစ်ခုရှိတယ်အဲဥပမာဟိုကျွန်တော်တို့ PHP မှာကျွန်တော်ဥပမာနဲ့ပြောရရင်ကျွန်တော် PHP မှာဆိုလို့ရှိရင်ဟိုဟာရှိတယ်အဲကျွန်တော် include နဲ့ require ယူသလိုပေါ့အဲ include ဆိုလို့ရှိရင်ဒီကောင်ကကြော်သွားတယ်လေအဲ service တွေမှာလည်းအဲ့လိုမျိုးဒီလိုမျိုးတချို့နေရာကြတော့ဥမာရက်သွားပြီမဲ့ဒီကောင်ဟိုဟာကြော်ပလိုက်လို့ရတဲ့ဟာမျိုးတွေလည်းရှိမှာအဲ့လိုမျိုးခွဲထုတ်ပလိုက်တဲ့အတွက်ကြောင့်ဒီ service ဆိုကိုကတီးတစ်ခုကခြင်မယ်ဒါ technology လည်းခွဲထုတ်ပလိုက်လို့ရမယ်ဟုတ်တယ်မလားနောက်ဘက်ကရှိတဲ့ဟိုသူ့ရဲ့ technology တွေနောက်တခါသူ့ရဲ့ server infrastructure လည်းခွဲထုတ်ပလိုက်လို့ရမယ်ဒီဘက်ကကောင်ကလာပြီးတော့သူ့ကို subscribe လုပ်မယ်အဲသူနဲ့လိုအပ်တာတွေအားလုံး comment ပေးမယ်အဲ့နေရာမှာဟိုတချို့နေရာတွေကတော့ဘယ်လိုပြောမလဲ require လို့မျိုးပေါ့ဟို error တက်သွားမှရက်သွားမှဟာမျိုးရှိနိုင်တယ်တချို့နေရာတွေကအဲ့လိုမဟုတ်ဘူးကြော်သွားလို့လည်းရနိုင်တယ်ပေါ့အဲ့လိုခွဲထုတ်ပစ်တဲ့အဓိက UI check ကတခုနဲ့တခုဟို manageable ဖြစ်အောင်နောက်တစ်ခါကျတော့ဟိုတက်တက်ဟိုဟာကြီးလဲ technology လဲခွဲထားလို့ရအောင်အဲ့လိုမရှိပဲလားဟုတ်ကဲ့ဗျဆရာပြောလို့ပါပဲအကျယ်ချဲ့ပြီးပြောရမယ်ဆိုလို့ရှင်ဥမာပေါ့ပဲที่ရောက်တော့မလဲဆိုရင် micro service နဲ့ monolithic ရဲ့အားသာချက်အားနည်းချက်အထိပါရောက်တော့မယ်monolithic ရဲ့အားနည်းချက်ကပါလဲဆိုတော့ဆရာသူကဆရာပြောလို့ပဲ language တစ်ခုရဲ့ပဲတုံးလို့ရမယ်အဲ့တော့ဟိုတချို့business requirement တွေကကန့်ညီတဲ့ language ဆိုတာရှိရဗျာအကယ် monolithic ဆိုလို့ရှိရင် language တစ်ခုရဲ့ကိုပဲ login ဖြစ်သွားမယ်အဲ့လိုမျိုးဆိုရင်ကိုတုံးချင်တဲ့language တွေတုံးလို့မရတော့ဘူးနောက်တစ်ခုကပါလဲဆိုတော့ scalable ဖြစ်တဲ့ဘိုင်းမှာလည်းပြန်နာသွားတက်နိုင်တယ်ဘာလို့လဲဆိုတော့ဥမာ software တစ်ခုလုံးရှိတယ်ကိုက software တစ်ခုလုံးရဲ့ design တစားဥမာ check feature လေးကိုပဲဖြစ်ဖြစ် search feature လေးကိုပဲဖြစ်ဖြစ်ကိုက scale လုပ်ချင်တယ်ဒါပေမဲ့အဲ့လိုမျိုး monolithic မှာအဲ့ design လေးကိုပဲ scale လုပ်လို့မရတော့သူက all or nothing scale လုပ်ချင်တယ်အကုန်လုံးအတွက်ကပါ scale လုပ်ရမယ် scale မလုပ်ချင်ဘူးOr nothing အဲ့လိုမျိုးပုံစံမျိုးဖြစ်သွားမယ်ပြီးလို့ရှိရင် reliable အပိုင်းမှာ reliable အပိုင်းမှာလည်း monolithic မှာအားနည်းချက်ရှိတာပါလဲဆိုတော့ဥပမာကိုယ် feature တစ်ခုထည့်လိုက်တယ်အဲ့ feature မှာ memory leak ဖြစ်တဲ့bug မျိုးပါလာမယ်ပါလာမယ်
ဆိုမှသူကဒါပေမဲ့အဲ့ဒါကိုတတိမထားပဲ deploy လုပ်လိုက်မယ်production မှာapp feature အနေနဲ့ memory leak ဖြစ်မှာ server တစ်ခုလုံး down သွားလို့ရှင်တုံးစားလို့မရတော့ဘူးmicro service အတားချက်မှာကျတော့ဥမာ app feature လေးကိုပဲ deploy လို့ရှင် down သွားလို့ရှင်လည်း app service ပဲ down သွားမယ်အဲ့တော့ except one server everything is working fine အဲ့လိုမျိုးပဲပေါ့ဆရာဒါပေမဲ့လည်းဟုတ်ဒါပေမဲ့လည်းမိုက်မိုနိုလစ်တစ်မှာလည်းသူ့အားသာချက်တွေပါအများကြီးရှိရတယ်ကျွန်တော်ပြောလို့ပဲဟိုအဲအရာတစ်ခုတည်ရင် debug လုပ်ရအရန်လွယ်တယ်ပြီးလို့ရှိရင်အဲ့လိုမျိုးရှိမယ် deploy လုပ်ရလည်းအရန်လွယ်တယ်ဘာလို့လဲဆိုတော့ service တစ်ခုလုံး deploy လုပ်လိုက်ရတယ်ပြီးတော့ not ခုက maintenance အပိုင်းမှာပေါ့ maintenance အပိုင်းမှာ monolithic မှာကျတော့ဥပမာ small to medium ဒီအရ monolithic ကအရင်ကောင်းတယ်ဒါမဟုတ်ပဲအရင် large ဖြစ်လာလို့ရှင် code base ကအရင်ကြီးလာမယ် feature တွေအရင်များလာမယ်ဟို domain တွေလည်းအရင်များလာမယ် developer တယောက်ကအလောက်များပြားတဲ့ဟို domain တွေကိုဟိုနားလည်ဖို့ဆိုတာခက်ခဲတယ်ဗျာအဲ့လိုမျိုးအခြေအနေမှာဆိုတဖြည်းဖြည်း code base ကြီးလာရင် maintain လုပ်ရခက်လာမယ်local deployment မှာ local မှာdevelop လုပ်လို့ရှင်လဲဥပမာကိုလုပ်ချင်တဲ့အပိုင်းကဘာမှမဟုတ် user authentication အပိုင်းဒါပေမဲ့software အရင်ကြီးရတဲ့မဆိုင်တဲ့ Elasticsearch တို့ Redis တို့ MySQL တို့ဘူးလို့နေရမှာတကယ်လို့ကိုပြင်ချင်တာက user အပိုင်းပဲဒါပေမဲ့stack တစ်ခုလုံးအဲ့လိုမျိုးကြီးဘူးရလုံးနေရမယ်အရင် slow down ဖြစ်ပါတယ်ဆရာအဲ့လိုမျိုးအပိုင်းကြီးရှိရပေါ့အဲကျွန်တော်အဲ့ဒါဆိုရင်တော့ micro service ဆိုကျွန်တော်နားလေတလောက်ပေါ့နော်အဲကျွန်တော်တစ်ချက်ပြောကြည့်မှာပေါ့အဲကျွန်တော်ပုံတော့ကျွန်တော် computer operator လုပ်ဖူးတယ်လုံတော့အဲ့တော့ကကျွန်တော်စိတ်အောင်မှာလုပ်တာပေါ့စိတ်အထဲချုပ်စိတ်အောင်လုပ်တော့သူက system တွေကမတူဘူးဒီ cutting department မှာတုံးတဲ့ system နဲ့ဒီ jam နဲ့ finishing department เนาะ inspection department ပေါ့เนาะတခါစူးရင်း department တော့တုံးတာတွေမတူဘူးအဲ့ဒါတွေအားလုံးကတစ်ခုချင်းစီကဒါ service တစ်ခုစီလို့ပြောလို့ရတာပေါ့ဟုတ်တယ်မလားအဲ့တော့ तू ကဘယ်လိုလုပ်လဲဆိုတော့ဒီ service ကိုဒီ service က तू ကလုံးဝ stand alone ပဲဟုတ်တယ်မလားဒီကိုဆက်ဆံရင်ဆက်သွယ်ခြင်းနဲ့ဆို API နဲ့ဆက်သွယ်ရင်ဆက်သွယ်မဆက်သွယ်လို့ရှင်ခုနပြောတဲ့ RPC လို့ပေါ့နော်ဆက်သွယ်ဟုတ်လားမသိအဲ့လိုမျိုးသွားတဲ့အဲ့လိုမျိုးသွားတဲ့ပုံစံကဒါကလုံးဝ micro service ရဲ့ဒါ ground ရဲ့ပုံစံပဲပေါ့အဲ့တော့တစ်ဖက်ကအားသာချက်တွေရလာတာဘာတွေပြလာလဲဆိုတော့ဥမာဒီနေရာဒီ service နေရာမှာက तू ကထားပါတော့ဒါ Node.js နဲ့ရေးခြင်းနဲ့ဆိုလဲရေးဟုတ်တယ်နော်ဟုတ်ကဲ့နောက်တနေရာမှာ तू က PHP နဲ့ဆိုရင် PHP နဲ့ပတ်သက်ပြီး तू ရေးချင်လဲရေးအဲ့တော့ကြတော့အဓိကသူ့ရဲ့ service တစ်ခုလုံးကိုလဲပတ်အောင်ရေးနိုင်ဖို့ကသူ့ရဲ့အဓိကကြတဲ့တာဝန်ဖြစ်သွားတာပေါ့ဟုတ်ကဲ့ဆက်ဟုတ်ဟုတ်ဟုတ်အဲ့ကြတော့ကျွန်တော် management level ကရှိရမယ်ဟိုဟာ skill set ကအရင်ကြီးသွားမယ်လို့ထင်တယ်နော်ဟုတ်ကဲ့ဆရာအဓိကပေါ့နော် architecture လုပ်တဲ့ဘက်မှာအရင်ဟိုဟာတာဝန်ကြီးသွားတယ်ဟို principal engineer လို့ခေါ်ပါ principal engineer ကြတော့လို့team မှာ software ကို development လုပ်ရမှာဒီကောင်က architecture အပိုင်းတော့အဲ့လိုမျိုး overview ကြီးတဲ့အပိုင်းပေါ့အဲ့လို engineer တွေကအဓိကအဖြစ်အရန်အရေးပါတော့ရတယ်ပေါ့ဆရာဟုတ်ဟုတ်ဒီကောင်ကအဲ့လိုဆိုရင်တော့ micro service ကအဲ့လိုအကြီးကြီးတွေအတွက်တော့ဒါအရန်ဟိုဖြစ်တဲ့အသုံးဝင်တဲ့အပိုင်းတစ်ခုဖြစ်သွားမှာပေါ့နော်ဟုတ်ကဲ့ဆရာဟုတ်သူပေါ့ micro service ဆိုတာနဲ့လည်းအရာအလုံးကောင်းတာမဟုတ်ဗျာသူသူ micro service ကိုintroduce လုပ်လိုက်တာနဲ့သူမှလည်းတချို့ယူရမယ့် responsibility အများကြီးရှိလာတယ်ဆရာဟုတ်ဟုတ်ကျွန်တော်နောက်တစ်ခုမေးချင်တာကအရင်တော့ပြည်စုံရင်းကကျွန်တော်သိထားတာဒီဥမာ stand alone developer ပေါ့ဗျာကျွန်တော်တော့ဘောကဒီတစ်ခုလုံးကိုတာဝန်ယူပြီးအစအဆုံးရေးတဲ့ developer ပေါ့အဲ့ဒီကနေတော့ဒီ micro service တွေကိုဘယ်လိုရောက်သွားဘယ်လိုရောက်သွားလဲဆိုပြောမယ်ဆိုရင်ကျွန်တော်ဖန်နာမတိုင်ခင်မှာဒီစင်ကာပူက startup တခုမှအလုပ်လုပ်ဘူးရဲ့ဆရာအဲ့မှာလဲ micro service တုံးတာပေါ့go တုံးတယ် react တုံးတယ် elasticsearch လိုမျိုးတုံးတယ်ဆိုတော့ကကျွန်တော်ကကွန်ပဏီနှစ်ခုလုံးမှလုပ်ဘူးတော့micro service အားတာချက်အားနာချက်နှစ်ခုလုံးသိရဲ့ဘာလို့လဲဆိုတော့အဲ့ကွန်ပဏီမှာကျတော့ developer နည်းတယ်ဒါပေမဲ့ micro service base architecture တုံးထားတဲ့အတွက် developer လည်းနေတော့အတွက်ဟိုဘယ်လိုပြောလဲဆိုရင်တော့အဆင်မပြေဘူးပေါ့ဆရာဟိုအဲ့လိုလူနဲ့နဲ့ဝင်များများထိုင်ရပုံစံမျိုးဖြစ်သွားပေါ့အဲ့လို thin size small ဖြစ်တာတို့ပါလို့ဆိုလို့ရှင်တော့ monolithic is the way to go ပေါ့ဆရာဟုတ်ဟုတ်ဟုတ်အဲ့ဒါနဲ့အဲ့ဒီဘက်ကိုအလိုလိုရောက်သွားတာပဲပေါ့
အဲဆိုလိုတာကလောက်ကင်အခွင့်အလမ်းကြောင့်ရောက်သွားတာပဲလားဟုတ်ကဲ့ဆရာအဲ့လိုမျိုးပေါ့အဲ့လိုမျိုးလို့ဆိုရမှာပဲဆရာဟုတ်ဟုတ်အဲ့တော့ကျွန်တော်မေးချင်တာ switching လောက်တာမြန်တယ်နော်အဲ့တော့ကိုယ့်ရဲ့ဒီ skill တွေ catch up ဖြစ်အောင်ဘယ်လိုအခြေခံတွေရှိဖို့လိုမလဲထင်လဲအများတန်းတော့ပါပေါ့မိကွန်းထုတ်ပေါ့ဒီဟာပဲပေါ့ဟိုမှာသူများလုံးလုံးလိုက်လုံးတာသူများခိုင်းလုံးလိုက်လုံးတာတဲ့ကျွန်တော်အမြင်ကတော့အများအမိကွန်းထုတ်ပေါ့ကိုယ့်အကူမိကွန်းထုတ်ဒါကဘာကြောင့်တုံးတာလဲဒါကဘယ်လိုကြောင့်တုံးတာလဲပြီးလို့ရှိရင်လည်းအဲ့လိုမိကွန်းထုတ်တဲ့နေရာမှာလဲဒါကြီးပဲကောင်းတယ်လို့လည်းထည့်မတွေ့နေပါဗျာဥပမာ micro service monolithic ဆိုmicro service ကြီးပဲကောင်းတယ်ငါက micro service ရေးနေရ monolithic မကောင်းဘူးအဲ့လိုမျိုးမလုပ်ရအောင် micro service မှာလဲဒါကြီးကောင်းတယ်ကျွန်တော်ပြောခဲ့လို့ကိုယ့်အကူပြန်တုံးတက်မှာပေါ့ micro service က scale လောက်တဲ့အတွက်ကောင်းတယ် maintenance ကောင်းတယ် reliable ဖြစ်တယ် robust ဖြစ်တယ်ဒါပေမဲ့သူ့မှာလဲပေါ့အဲ့ဒါတက်ပြီဆိုလို့ရှိရင် trace လုပ်ဖို့ခိုက်အရန်ခက်တယ် service နဲ့ service တခု communication လုပ်ဖို့အတွက်အရန်ခက်တယ်ပေါ့အဲ့လိုမျိုးအဲ့လိုမျိုးတည်ချာချာ way structure လုပ်ဖို့အတွက်ခက်တယ် responsibility ပိုကြီးလာတယ်အဲ့လိုမျိုးတွေပါကိုယ့်အကူတုံးသက်ဝေဖန်ရင်ပိုအသက်မြန်မယ်လို့ထင်ပါတယ်ကျွန်တော်ဟုတ်ဟုတ်ကျွန်တော်ကတော့အခုပြည်စုံကြီးနဲ့ရတော့ဟိုစတဲ့ကတည်နေတာအဲတည်တော့အဲတိုးတက်မှုအစဉ်လေးတွေကိုလည်း calf နေနဲ့ကျွန်တော်မြင်ကြည့်တာပေါ့မြင်ကြည့်တော့အစားတော့ကရှိတဲ့ project တွေကျွန်တော်အပ်တဲ့ project ကျွန်တော်မှတ်မိသေးတာပေါ့ထားပါတော့အဲ့မဲ့ရှိတဲ့ဒီ slope ကဒီလိုလေးလာနေနေဝုန်းဆိုတက်သွားတယ်ဘယ်အချိန်လောက်ကစတက်သွားလဲကိုကိုကိုအဲ့လိုမျိုးပေါ့နော် cash အဲ့လိုမျိုးဟိုဟာပြောရင်ဗျာပောက်သွားတာပေါ့နည်းနည်းပောက်ပောက်မြောက်မြောက်ဖြစ်သွားတာပေါ့အဲ့လိုမျိုးဘယ်လိုဖြစ်သွားလဲမဟုတ်ကျွန်တော်ဆိုလိုတာဗျာနောက်လူတွေလိုက်လို့တဲ့ခါကျရင်ဘာသူပဲဖြစ်ဖြစ်အဲ့နေရာတနေရာတော့ဖြတ်ကြမှာပဲကျွန်တော်တွေးသမျှပေါ့ကျွန်တော်တပည့်တွေမှာပေါ့အဲ့နေရာရောက်ပြီဆိုရင်တို့တွေတအားမြန်သွားပြီလို့ဝုန်းဆိုပြီးတက်သွားကြတယ်ဘယ်နေရာလဲအဲ့နေရာလေးကဘယ်နေရာလဲဆိုတော့သူကအဲ့လိုမျိုးကြီးပေါ့အစပိုင်းကတော့နည်းနည်းကြာတယ်လို့ထင်ရတယ်ဗျာကြာလို့ထင်ရတယ်ကျွန်တော်အစပိုင်းတော့ဆိုအရင် programming ကိုနည်းနည်းကြောက်တယ်ဗျာကြောက်တယ်ဆိုတော့ဘာလို့လဲငယ်တော့ဒါချက်ဒါတင်ဆိုတော့ပြီးတော့နေရလည်းဖြစ်တယ်ဆိုတော့အဲ့လိုတစ်ခုခု breakthrough လုပ်ပြီးတွေးရမှာအရင်ကြောက်တယ်ပေါ့အဲ့မှာဘာဖြစ်လဲဆိုတော့ပေါ့တွေးရမှာမကြောက်တာလိုမျိုး concept ဝင်သွားတယ်ပြီးလို့ရှိရင်နောက်တစ်ခုကပေါ့ဆရာပြောလို့ပဲ online မှာပေါ့တကယ်open source တွေလည်းအများကြီးရှိတယ်တကယ်ဆရာကြီးရေးထားတဲ့ဟာကိုသွားဖတ်မယ်ဖတ်ပြီးလို့ရှိရင်လည်းဘယ်နေရာမှာတောင်းရမယ်ဘယ်နေရာမှာလေ့လာရမယ်အဲ့လိုမျိုးတွေတွေ့လာမယ်မြင်တတ်လာမယ်ပေါ့အများအားမိကွန်းထုတ်ဖို့ပါပဲမိကွန်းထုတ်ဖို့ပါဆိုဆရာကြီးတွေရေးတိုင်းလဲသူတက်တွေမတိန်လိုက်ရမယ်မဟုတ်ဘူးသူကဒါတောင်းနေဆိုမဲ့အဲ့နေရာမှာလဲဘာအားနေချက်ရှိလဲဘာအားတာချက်ရှိလဲဘာကြောင့်မို့တောင်းတာလဲအဲ့လိုမျိုးမိကွန်းထုတ်နေဟိုကအဓိကပဲလို့ထင်ပါတယ်ဆရာပြောလို့ပဲအချိန်တိုင်းလာတစ်ခုလောက်ပဲလိုရယ်ဗျအဲလမ်းကြောင်းပေါ်ရောက်သွားလို့ရှင်တော့အရင်မြန်သွားမယ်လို့ထင်ပါတယ်ဆရာโอเคအဲနောက်တစ်ခုကအဲ့လိုပေါ့နော်အဲဒီ micro service နဲ့ပတ်သက်တဲ့အခါကျရင်အလုပ်ကင်ခွင်လန်းစင်ကာပူကဘယ်လိုအခြေအနေရှိလဲဘယ်လိုပြောမလဲဆိုတော့micro service ကအခုနောက်ပိုင်းအရင် hot ဖြစ်လာတဲ့ topic ဖြစ်တယ်အရင် hot လာဆိုပေမဲ့လည်းကုမ္ပဏီတိုင်းတုံးနေရတော့မဟုတ်ဘူးဗျာအဲ့လိုကျွန်တော်ပြောလို့ပဲဟိုကုမ္ပဏီ median size တို့ကုမ္ပဏီကြီးတာတို့ဆိုလို့ရှိရင်တော့ micro service ကအခွင့်အလမ်းများပါတယ်ဟုတ်ကဲ့ Okay ဒီလောက်ဆိုရင်တော့ micro service နဲ့ပတ်သက်ပြီးတော့အတိုင်းအတာတစ်ခုထိသိကြမှာထင်တာပေါ့နော်ဒါကျွန်တော်မေးတဲ့အချိန်မှာလည်း micro service အပြင်ကိုဖြတ်သန်းခဲ့တဲ့ live ကိုလည်းနည်းနည်းလေးထည့်မိလိုက်တာပေါ့ဟုတ်ကဲ့အဲ့တော့ထပ်ဖြည့်ပြီးပြောချင်တာလေးပါရှိသေးတယ်မသိဟုတ်ထပ်ပြပြီးပြောချင်တာကတော့ပေါ့နော်ခုပေါ့ micro service ကိုလေ့လာကြပါပေါ့သူ monolithic ကိုလည်းလေ့လာပါအဲ့တော့ဘယ်နေရာမှာဘယ် tools ကိုတုံးမလဲဆိုတော့ကိုယ်မှာ tools တွေအများကြီးရှိပါလို့ရှင်ရွေးချယ်စရာလည်းအများကြီးရှိလာမယ်အဲ့တော့micro service ကြီးပဲကောင်းတာလည်းမဟုတ် monolithic လည်းကောင်းတာကြီးပဲမဟုတ်အဲ့တော့ဟိုတင့်တော်တဲ့နေရာမှာတင့်တော်တဲ့ tools ကိုတုံးဖို့အတွက်အနေနဲ့တော့ latest technology နဲ့ cashier ဖြစ်နိုင်အောင်ကြိုးစားပါလို့အဲထပ်ဖြည့်စွက်ပြောချင်တာပါဆရာဟုတ်ကဲ့ဟုတ်ကဲ့
ကျွန်တော်အခုလောလောဆယ်တော့မေးတာက Microsoft ကဘာလဲဆိုတော့မေးတာပေါ့နော်ကျွန်တော်နောက်ပိုင်းကြာလို့ရှိရင်နောက်တစ်ခေါက်ကြာလို့ရှိရင်ပေါ့နော် Microsoft ရဲ့ practice တွေနဲ့ပတ်သက်တဲ့အမေးခွန်းလေးလည်းနည်းနည်းမေးချင်ပါတယ်ဟုတ်ကဲ့အခုလိုမျိုးဖြေပြီးတော့တဲ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ဆရာအခုလည်းကျွန်တော်မေးရတဲ့အတွက်လည်းကျေးဇူးရှင်တင်ပါတယ်ဟုတ်ကဲ့